မိုင်းမဟုတ်ပေးရော ညို့နေတိုင်းစားဖို့တောက်ဖို့ပေးနေလေနေကဘလောက်လိုပြန်ပြီတော့ ငါးသိန်းနဲ့ပါ ငါသိန်းတော့မပေးနိုင်ဘူးငါပြင်ခဏသွားလိုက်မနေအိမ်စောင့်နေခဲ့ အဲ့ဒါပဲမိုင်းတို့ကခတ်တာပဲပေးချင်တယ်ပတ်စံခိုးရ ကြာလိုက်တာဘာမှမလုပ်နေလဲ နည်းနည်းနောက်ကြပါ ဘာအောင်နောက်ကြာလဲစောင့်နေရကြာနေပြီလေ စိတ်ဆိုးတယ်စိတ်ဆိုးမှတီးလို့ဒီမှာရွှေချမ်းကနေရှေ့ဝဲလာတယ်ချစ်လေးကြိုက်တဲ့ဆိုင်ရ ရွှေချမ်း အဲ ဟိုရန်ကုန်ကမန္တလေးရောမှာဆိုင်ရှိရလေ ဟုတ်တယ်လေ အဲ့ရွှေချမ်းမက်ကီကိုတအားကြိုက်တာသူမက်ကီနဲ့တွေ့ခဲ့ပြီလား တွေ့တယ်မက်ကီကမလေးနော်ချစ်လေးလောက်မလှဘူးရွက်ချမ်းရည်ကျူ ဟုတ်လားအဲ့ချစ်လေးကိုလာပါ အဲ့ပြောတာ အပြည့်ရှိလေပိုးဆိုလားရှင်းဆိုလားတေးလေးတွေနေရောက်လေသူတို့အတွေ့ခဲ့သေးရကော မလေးပူဆိုမလေးခလေးကလာမျက်နှာလေးဘာမှမလုပ်လို့မရဘူး အော်ကျန်တဲ့ဟိုမတ်အာကာမြောင်တို့အပူတို့ရောသူတို့နဲ့တွေ့ခဲ့လာလားသူတို့ သူတို့ကပူဆိုရဲဒီမှာညာလူမကြီးတည့်မလားလုံးဝအိမ်မှာကြွက်ချောက်ဖို့ခေါ်တိုင်းတော့ကြွက်ကပြန်ကြောက်မှာအဲ့လိုရုပ်ချစ်လေးလောက်ဘူးမှမချုံး တစ်တော့မှာကျအဖက်တွေတအားသုံးလို့နေတယ်နော် နှစ်ပိတ်တာတော့သုံးတာ ကဲဗာလေးလေးကြည့်မယ်ဟဲ့ကျိုးလေးနဲ့ဆွဲသီးလေးပဲချစ်စရာတွေဈေးကြည့်မှာပေါ့ ငါသိမှာပဲသိမကြည့်ပါ ငါသိဆိုနဲနော်ဒါပေမဲ့ရပါတယ်ဒါလေးလေးကြိုက်တယ်ယူမယ်အော်အဲ့ဒါလေးအချိန်ကလည်းနောက်ကျနေဆိုပြန်တော့မယ်နော် ဟဲ့ပြန်တော့မို့လား ပြန်တော့မယ်လေ နေပါဦး မနေတော့ဘူးအဖေကဟိုမှာစောင့်နေအဖေစိတ်ဆိုးနေလားဟိုအဖေစိတ်တူနေလောက်ပြီအဖေစိတ်တူနေလောက်ပြီ အဲ့ဆိုတော့မပြန်ခင်နေလေဟမ် ပြန်มาတော့မယ်အရေးကြီးပါဆို तू ကတမျိုးဒါပဲသွားတော့မယ်ဟိုမှာအဖေကစောင့်နေ ချစ်လေးရဲ့ ဟဲမမအဲစောင့်နေကြလို့တတဲကလေနောက်ကျနေလို့နေတင်တာ တသိမမောင်လာမလုံးနဲ့ မောင်ကလည်းစိတ်မစိုးပါနဲ့နော်အော်ဒီမှာမမောင်တွေ့လေရွှေချမ်းကနေပြီးမှဆွဲသီးနဲ့ဂျူလီဝဲလာတယ်မမောင်အကြိုက် မင်္ဂလိစင် အော်မောင်ကြော်လေမိမချောလေးချောတာဆိုဒါလေးနဲ့လိုက်တယ်တကယ်အမလီမောင်တို့သေးချာကိုရွေးလာတာ အဲ့ဆိုသွားတော့မယ် တော်တော့မလား သွားတော့မယ်လေအိမ်မှာအမေစောင့်နေပြီ ခုမှချိန်ရသေးတယ်သွားပဲနဲ့အောင် သွားတော့မယ် ဒါသွားတော့မယ်ဆို အာ မောင်ကလည်းအဲ့လိုလေးတွန်းတာကိုချစ်စရာနေ မမရေ အာဘယ်သူခေါ်နေရတော့အားတော့ပြော့ မတ်တက်လက်ဆောင် ရွှေချမ်းသိရဲ့သိဈေးကြီးလောက်မှာ ငါသိမရှိရပါမမလေ ကြိုက်တယ် ဟာရဲ့ဘယ်ကော အားမလို့လားနေပြန်တော့ မလေတောင်းလေးရှိသေးအောင်မလေသွားပြီရမ နာဘူးလို့ အားကိုကြိုက်နေကောင်လေးလေး ဘာလို့နေလဲ ရွှေချမ်းအပစ္စည်းလေးလေးကြိုက်လို့ကြည့်နေ ပြကြည့် ရ ဟေးဒါလို့ပြရတော့ အားကိုကြိုက်နေကောင်လေးကပေးတာ ဗျာ ရွှေပြည်ပြည်စတိုင်းဆန်ရတနာမှာရွှေချမ်း